ဆွေရောင်းနေတဲ့ကုန်ပစ္စည်းတစ်ခုကအရင် quality ကောင်းမနေရင်တော့ပိုရောင်းရအောင်ဘယ်လိုလုပ်ရမလဲအားလုံးမင်္ဂလာပါစီးစီနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စီးပွားရေးနဲ့ marketing ပိုင်းတွေကို sharing လုပ်ပေးနေတဲ့အောင်ကိုဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းက line ပေါ်မှာ Grab ကြော်ညာလေးတစ်ခုတွေ့လိုက်တယ်ကျွန်တော်ကြော်ညာဆိုရင်ကျွန်တော်စိတ်ဝင်စားတယ်ဒီများတွေကကြော်ရင်ကြော်သွားမယ်ကျွန်တော်ကကြည့်တယ်အဲ့ကြော်ညာလေးမှာဗာပြထားလဲဆိုတော့အကောင်လေး2ယောက်ပေါ့နော်ကိုစီကကောင်မလေးနဲ့ချိန်ထားကြတယ်တယောက်ကကျတော့ကိုပိုင်ကားလေးနဲ့နောက်တစ်ယောက်ကကျတော့ Grab ငှားပြီးတော့စီးတယ်သူတို့တည်းရဲ့ကောင်မလေးတွေကကိုစီ coffee ဆိုင်လေးမှာစောင့်နေကြတယ်Grab ငှားစီးတဲ့ကောင်လေးက coffee ဆိုင်ကိုရောက်တယ်ပတ်စံရှင်းတယ်ဆင်းပြီးတော့ကောင်မလေးစီကိုတန်းတိုးသွားတယ်ကိုပိုင်ကားနဲ့လာတဲ့ကိုကကြတော့ coffee ဆိုင်လေးရောက်တော့ကားပါကင်ကရှာနေအောင်သူကောင်မလေးကဖုန်းဆက်တော့ကိုမရောက်သေးဘူးလားရောက်ပြီးဒီမှာတဲ့ပညာပေါ့ကားပါကင်ရှာနေလို့ပေါ့အဲ့တော့သူဒီကပေးချင်တဲ့ message က Grab ကကိုပိုင်ကားတဲ့ပူကောင်းနေဆိုတဲ့ message ကိုပေးရမှာဟုတ် Grab ကပါကင်ရှာစရာမလိုအဲ့သူပေးချင်တဲ့ message ပဲအဲ့တော့ကျွန်တော်တို့တစ်ခုခုကိုရောင်းနေတဲ့အခါမှာကိုဘာအားတာလဲဆိုတာကိုအဓိကမြင်အောင်ကြော်ညာဖို့လိုပါလေကျွန်တော်တို့လုပ်ငန်းတွေမှာအားနည်းချက်တွေလည်းရှိတယ်အားတာချက်တွေလည်းရှိတယ်ဒါဆိုရင်ကိုယ့်လုပ်ငန်းကိုကိုပြန်ပြီးတော့စဉ်းစားကြည့်ပါငါလုပ်ငန်းရဲ့အားတာချက်တစ်ချက်ဆိုရင်ဘာဖြစ်မလဲနှစ်ချက်ဆိုရင်ဘာဖြစ်မလဲဒါကိုကျွန်တော်တို့စဉ်းစားဖို့လိုပါလေအဲ့ဒီချက်ကိုကိုယ်တိုင်သိမှအဲ့ဒီအချက်ကိုကိုယ့်ရဲ့ဝယ်သူတွေသိအောင်ကြော်ညာမှာဖြစ်ပါတယ်ထားပါတော့ကျွန်တော်တို့အထည်ရောင်းရတဲ့ page တွေချင်းတူတူ stock တွေကင်ထားတာချင်းတူတူကိုကဒီနေ့မှာလိုက်တာနဲ့မနက်ဖြန် delivery ကိုရောက်ပို့နိုင်တာလားဒါဆိုရင်ကျွန်တော်တို့ကြော်ညာလေးက Google Channel ဆိုတဲ့ကာကာတွေအတွက်ဒီနေ့မှရင်မနက်ဖြန်ရောက်စီရမယ်ဒီနေ့12နာရီမထိုးခင် order confirm ဖြစ်တယ်ဆိုရင်မနက်ဖြန်ညနေ6နာရီမထိုးခင်ရန်ကုန်မြို့လေးပြောတာပေါ့နော်တနိုင်ငံလုံးပြောတာမဟုတ်မနက်ဖြန်6နာရီမထိုးခင်ကာကာတို့လက်ထဲကိုရောက်လာစီရမယ်တကယ်လို့မှနောက်ကြရင်မှရောက်လာခဲ့ဆိုဒလီကတပြားမှပေးစရာမလိုလက်ဒါမျိုးကျွန်တော်တို့ကြော်ညာလို့ရတယ်အဲ့တော့ပြောချင်တာကကိုကမြန်မြန်ဆန်ဆန်ပို့နိုင်လားမြန်မြန်ဆန်ဆန်ပို့နိုင်ရင်မြန်မြန်ဆန်ဆန်ပို့နိုင်ကြောင်းကြည့်နေတာဗျာမြန်မြန်ဆန်ဆန်ရကျင်တဲ့သူတွေကဝယ်လိမ့်မယ်โอเคမိတ်ဆွေရဲ့လုပ်ငန်းကဈေးအသက်တာဆုံးလားဒါဆိုရင်ဈေးသက်တာတော့ကြော်ညာဈေးသက်တာကိုကြော်ညာဆိုလို့ကျွန်တော်ဒီမှာလမ်းကြုံလို့ပြောရင်တော်တော်များသိလိမ့်မယ် John online shop เนาะသူဆိုလို့ရှိရင်ကျွန်တော်သတိထားမိတယ်သူကအမြဲတမ်းပြောတယ်မတို့မြန်မာတနိုင်ငံလုံးမှာလိုက်ပြီးတော့ပတ်ရှာဒီဈေးမျိုးလုံးဝမရစီရเนาะဒီဈေးတဲ့နေတာမျိုးရခဲ့ဘာဖြစ်လဲသူအဲ့လိုမျိုးတော့ပြောသေးတယ်ဗျအဲ့တော့ဒါသူဘာကိုပြောနေရလဲဈေးအနည်းဆုံးသူဒီဈေးအသက်တာဆုံးဆိုတော့ပြောနေတာမိတ်ဆွေလုပ်ငန်းကလက်ရအကောင်းဆုံးလားဒါဆိုရင်လက်ရအကောင်းဆုံးဆိုတော့လူသိအောင်ပြောတာဒါမှမဟုတ်မိတ်ဆွေတို့ဆိုင်မှာပစ္စည်းအမျိုးအစားအစုံဆုံးလားဒါဆိုရင်ပစ္စည်းအစုံလင်ဆုံးဆိုတော့လူသိအောင်ပြောတာဒါမှမဟုတ်မိတ်ဆွေတို့လုပ်ငန်းကအလှကုန်ရောင်းတယ်သူများတွေကလည်းရောင်းတယ်မိတ်ဆွေတို့လုပ်ငန်းကအလှကုန်ကလုံးဝအစစ်မှန်ဖြစ်တယ်ဒါဆိုရင်အစစ်မှန်ဖြစ်ကြောင်းဘလို့အာမခံနိုင်လဲဆိုတာလူမြင်အောင်ပြောတာလူသိအောင်ပြောတာအဲ့တော့လူရင်းတူရှင်ပြောရရင်ကုန်ပစ္စည်းတိုင်းကအကောင်းဆုံးဖြစ်ချင်မှဖြစ်လိမ့်မယ်သူ့အတိုင်းသူ့အထွာလေးနဲ့သူကောင်းကြလိမ့်မယ်အကောင်းဆုံးတွေလည်းဖြစ်လိမ့်မယ်ကိုယ်လုပ်ငန်းကအကောင်းဆုံးမဖြစ်လို့ဆိုပြီးတော့စိတ်မညစ်ပါနဲ့ကိုယ်လုပ်ငန်းကအကောင်းဆုံးမဟုတ်ရင်တော့ကိုယ်လုပ်ငန်းမှာဘာအားအသာဆုံးလဲအဲ့ဒါကိုတွေ့အောင်ရှာပါအဲ့ဒါကိုဝယ်တဲ့သူတွေမြင်အောင်ကြော်ညာပါဒါဆိုရင်အဲ့ဒီအချက်ကိုကြိုက်တဲ့သူတွေကလာပြီးတော့ဝယ်ပါလိမ့်မယ်ခုနပြောတဲ့အတိုင်းမြန်တာကိုကြိုက်တယ်ဆိုရင်မြန်တဲ့လူတွေလာဝယ်လိမ့်မယ်ခြူတာကိုကြိုက်ရင်ခြူတဲ့လူတွေလာဝယ်လိမ့်မယ်ဆက်တာကိုကြိုက်ရင်ဆက်တဲ့လူတွေလာဝယ်လိမ့်မယ်အဲ့တော့ကြော်ညာနဲ့ပတ်သက်ပြီးတော့ဒီထက်ပိုပြီးတော့ဘာအချက်တွေဘလို့ဟာတွေသတိထားရမလဲဆိုတဲ့ကိစ္စလေးတွေကိုတော်တော်များများကျွန်တော်နောက်ဆုံးထွက်ထားတဲ့ဝယ်သူတွေကိုပြောအောင်ရောင်းပါဆိုတဲ့စာအုပ်ထဲမှာထည့်ရေးပေးထားလေးလည်းရှိပါတယ်ဟုတ်ကဲ့ပါဒီကနေ့မျှဝေပေးတဲ့အကြောင်းအရာလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိရဆိုရင်အခြားသူတွေသိအောင်လို့မျှဝေသွားလို့ရပါတယ်အခုလိုမျိုးစီးပွားရေးနဲ့ marketing နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပုံမှန်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ CEC page ကို like and follow လုပ်ထားစေချင်ပါတယ်ကျွန်တော်ရဲ့ YouTube channel နဲ့ TikTok မှာလည်းဗီဒီယိုလေးတွေပုံမှန်တင်ပေးနေတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်ဗျာ